တရုတ်နိုင်ငံအရှေ့ပိုင်းကကျေးရွာတစ်ခုမှာမြေပြိုမှုဖြစ်ပွားခဲ့တာကြောင့်လူသုံးဦးသေဆုံးခဲ့တယ်လို့သိရပါတယ်။ပူချင်းပြည်နယ်မှာရှိတဲ့ကျုံခန်းရှော်မှာညာရှင်းနိုင်ငံစံကမ္ဘာနေခန့်ကမြေပြိုခဲ့ခြင်းဖြစ်ပြီးမြေတူးဆက်နဲ့ကုန်တင်ယာဉ်ပေါ်ကရွာသား၃ဦးမြေပြီးသေဆုံးသွားတာဖြစ်ပါတယ်။အခင်းဖြစ်ပွားပြီးတဲ့နောက်ဒေသခံအစိုးရကအရေးပေါ်အစီအစဉ်တစ်ခုကိုချက်ချင
နောက်မှကော်ပြားတွေဆက်ပစ္စည်းတွေနဲ့မြေကြီးတွေကိုဖယ်ရှားခဲ့ရပါတယ်။တောင်ပေါ်ကနေကြောင်တုံးတွေနဲ့မြေသားတွေပြိုကျနေတဲ့အတွက်လည်းကယ်ဆယ်ရေးအပိုင်းမှာခက်ခဲခဲ့တယ်လို့သိရပါတယ်။အခင်းဖြစ်ပွားပြီးနောက်6နိုင်ခန့်အကြာဧပြီလ23ရက်နေ့မနက်3နိုင်လောက်မှာတော့တေဆုံးသူ3ရဲ့အလောင်းတွေကိုမြေကြီးတွေအောက်မှာပြန်တွေ့ခဲ့ပါတယ်။အခုမြေပြုံမှုဖြစ်စဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးခြင်းနဲ့ပြန်လည်နေရာချထားခြင်းတွေကိုလည်းဆက်လက်ဆောင်ရွက်နေတယ်လို့သိရပါတယ်။